ကျွန်တော်တို့ဖုန်းဆက်လို့ရရင်လက်ဆက်ကြည့်ပါအောင်လို့တကယ်ဟုတ်လားမဟုတ်လားပေါ့နော်ကျွန်တော်တို့ဒီဘက်မှာတော့ကြာသွားပြီ TikTok မှာတော့မကြာရင်တော့မပြောတတ်ဘူးလုတ်တင်လုတ်ထိုက်တဲ့ဟာကိုပဲလုတ်စေခြင်းနဲ့အရန်ကိုလာအရေးဆုံးပြီးတော့လုတ်တဲ့ဟာမျိုးတွေမဖြစ်စေချင်ဘူးပေါ့နော်လဲရတာမတန်လို့ပေါ့နော် PDF PDF ဆိုတဲ့စကားတွေသူတို့ပါဇက်ထဲမှာဒါအတုံးလုံးဆွဲဆိုနေကြရရှိရပေါ့နော်အဲအဲ့ကြောင့် PDF ကိုပို့ကြောက်နေတယ်ဆိုတဲ့ပုံစံမျိုးတွေမြင်ရတယ်တဲ့โอเคမင်္ဂလာပါအဲဒီနေ့လဲဒါကျွန်တော်အောင်ပွဲသတင်းလေးနဲ့ပတ်သက်ပြီးပြောမှာပေါ့နော်ဒါကတော့မနေ့ကကျွန်တော်တို့အခမဲ့43ခုကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကဒါပူပေါင်းတိုက်ခိုက်သိမ်းပိုက်လိုက်နိုင်ပြီပေါ့နော်အဲ့တော့အများကြီးပဲအဲကျွန်တော်တို့ဒါအကျိုးမြတ်ရတယ်လက်ရှိတယ်အဲပြီးတော့ဒီဥစ္စာနဲ့ပတ်သက်လို့ပေါ့နော်ဒါကျော်စိုးဦးကသူကပြောနေရရှိတယ်အဲကျော်စိုးဦးကဒီဒီဘန်ကိစ္စပေါ့နော်အဲဒီဘန်ဒီဘန်ကိစ္စမှာသူကအဲကျွန်တော်တို့ဘက်ကိုလှောင်နေတာပေါ့ဗျာသူလှောင်လို့မှမဆုံးသေးဘူးတစ်ဖက်မှာလုံးဝအဲခမလေးသုံးခွင့်ရလစ်သွားတော့ဗောနော်အဲတော့ကျွန်တော်လည်းဖုန်းဆက်တာမရဘူးဘယ်သူမှပြန်မပြေရဘူးလေးသုံးခွင့်ဗောနော်အဲတော့ကျော်စိုးဦးတို့ဖုန်းဆက်လို့ရရင်လက်ဆက်ကြည့်ပါအောင်လို့တကယ်ဟုတ်လားမဟုတ်လားဗောနော်ကျွန်တော်တို့ဒီဘက်မှာတော့ကြာသွားပြီ TikTok မှာတော့မကြာရင်တော့မပြောတတ်ဘူးအဲ့နဲ့ဒါတကယ်တမ်းပြောမယ်ဆိုရင်ဒီလေးသုံးခွင့်ကိုတိုက်ရတာအရန်ရေဂူလာတော့မဟုတ်ဗျအဲကျွန်တော်တက်ဖွဲ့တွေဒါတလနီနီတီကြာတီအထိဗောနော်အဲတိုက်ခိုက်ကြာရတယ်တိုက်ခိုက်တဲ့အခါမှာလည်းအဲတကယ်တမ်းပြောရင်ဟိုအရှိပိုင်းလာတည်ရင်ဌာနချုပ်တွေကိုတိုက်ခဲ့တာကြီးလက်ရှိတယ်ဗျအဓိကတော့ဒါကျွန်တော်အမြကြီးနားဘက်ကနေလာမယ်ဆိုရင်မြကြီးနားကနေဗမာကိုလာမယ်ဆိုရင်ကျွန်တော်ဝိုင်းမော်ရွှေညောင်မင်းကစူးကန်တော်ရန်နန်းဆန်ရန်အပြင်ဒါနားလုံတို့ဒေါ်ဖုံးရန်တို့မြို့တစ်မိုးမောက်အဲ့ဒါပြီးမှဗမာပေါ့နော်အဲ့လိုမျိုးရောက်တယ်ရောက်တဲ့ဟာတလျှောက်လုံးမှာကြီးလိုက်မယ်ဆိုရင်အဲဒီလမ်းကြောင်းတလျှောက်လုံးမှာတက်စခန်းတွေအများကြီးရှိတယ်လမ်းရဲ့ညာဘက်ချမ်းမှာဆိုရင်ရှေ့တန်းစခန်းတွေရှိတယ်လမ်းရဲ့ဘက်ဘက်ချမ်းမှာဆိုရင်အာလမ်းနဲ့ကက်ရက်ပေါ့နော်လမ်းနဲ့ကက်ရက်ဒီမှာဆိုရင်တင်းရင်ဌာနချုပ်တွေပါရှိတယ်ကျွန်တော်ဒါဟိုတလောကကြာသွားတဲ့ဒါခုနဒီရွှေညောင်မင်းကဒီတက်တွေဝိုင်းမော်တက်တွေဆိုရင်ဒါ31တို့အဲ58တို့ပေါ့နော်အဲဒါဆိုရင်ဒါတက်လမ်းဘေးတွေမှာပေါ့နော်အဲပြီးရင်ဒါအဲ380တို့အဲပြီးရင်320တို့438တို့အဲပြီးရင်အမြောက်တက်တို့ပြီးရင်ဒေါ်ဖုံးရံ142 141ဒီလိုတက်တွေဆိုရင်ဒါတင်းရင်ဌာနချုပ်ကြီးတယ်အဲဒီဥစ္စာကြီးလဲကျွန်တော်ဒါတော်ရင်တက်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်။သိမ်းပိုက်တဲ့အခါမှာချို့ဟာတွေကဘာမှပြင်ပန်းတော့မလုပ်လဲရဘူးပေါ့နော်။ဟိုအလံပြူထောင်တာနဲ့ဗာနဲ့ဒါလည်းတရင်ဌာနချုပ်ကြီးတွေပဲ။ဒါပေမဲ့အခု435ကြတော့သူကတကယ်တမ်းပြောရင်မိုးမောက်လို့သာပြောတာ။ကျွန်တော်ဗမောကနေထွက်မယ်ဆိုရင်ဘလောက်မှမကြောက်ဘူး။ခွာဝေးရဲ့နီးနီးလေးကားနဲ့သွားရင်တော့10မိနစ်လောက်ပဲကြာတဲ့နေရာမျိုးပေါ့နော်။အဲ့လိုနေရာမျိုး။အဲ့တော့အဲ့လိုနေရာမျိုးဖြစ်တဲ့အတွက်သူကဘာလုပ်ထားလဲဆိုတော့သူ့ရဲ့ခံစစ်စည်းလိုမျိုးသဘောထားတာ။စားက21ကိုရောက်ဖို့အတွက်ကိုဒါ430ထိတ်ကနေပြီးတော့ပိတ်ပြီးတော့သူကခံစစ်လုပ်ထားတဲ့ပုံစံမျိုးအဲအဲ့မှာပို့ပြီးတော့တိုက်ရတာခက်ခဲလာတယ်ဆိုတာကလည်းခုနလိုကျွန်တော်ကဒီတော်လိုင်းတက်ဖွဲ့တွေကရှေးတန်းစခန်းနေပေါ့နော်ကျွန်တော်ခုနပြောတဲ့ဒါဆမားတို့ကစူးတို့ဒါကန်တို့ပါဂျိုတို့နားပေါ်အဲ့လိုမျိုးဘက်ကတိုက်လိုက်လို့ထွက်ပြေးလာတဲ့စစ်သားတွေပေါ့နော်ထွက်ပြေးစစ်ရှုံးပြီးတော့ထွက်ပြေးကြတဲ့စစ်သားတွေအပြင်ခုနလိုရှေးပိုင်းမှာပြောသွားတယ်ဒါတရင်ဌာနချုပ်ကြီးတိုက်လို့ထွက်ပြေးသွားတဲ့စစ်သားတွေအကုန်လုံးကိုအဲ့နေရာမှာသွားစုတာအဲ့သွားစုတယ်တက်စစ်ရှုံးတဲ့ကောင်တွေသွားစုတာပေါ့နော်သွားစုပြီးတော့တော့အဲ့ညမှာခန့်စစ်အကြီးကျယ်ပြင်းတယ်။အဲ့နောက်ပတ်ချာလေးမှာရှိတဲ့ကျွန်တော်တို့ဒါကွန်ပျူတာကျောင်းနေပြီးရင်ဟိုဘက်ချမ်းမှာဆိုရင်ဒါဒီ2-3ခုဘက်ကသွားတဲ့လမ်းဘက်မှာဆိုလဲအဲ့ဘက်ကဘုံကြီးကျောင်းနေဘာဒီမှာအစဒီလိုမျိုးထွက်ပြေးလာတဲ့စစ်သားတွေကိုစုပြီးတော့အတန်းလိုက်ပုံစံကြီးသွားခန့်စစ်စီလှုပ်လာ။အဲ့ကျတော့ဝင်ပေါက်ကတစ်ခုပဲရှိတယ်။အဲ့ဒီဝင်ပေါက်မှာじゃဘာလုပ်ထားလဲဆိုတော့ဒါ4-3ခုဆိုရင်တစ်ဖက်မှာလုံးဝဒိုးရိုးပေါက်ကြီးအဲ့ဒါမဲ့အဲ့ဟာကိုဘာလုပ်ထားလဲဆိုရှစ်သမြမိုင်းအကုန်ခင်းတာ။မြေမြုံမိုင်းတိုင်မိုင်းအဲရှေ့ထွက်မိုင်းအကုန်ခင်းတာအကုန်ခင်းတာအဲသူတို့တည်ရင်မှမလောက်လို့တော့မှတခြားတက်တရံနေယူပြီးတော့ခင်းခိုင်းတဲ့ပုံစံမျိုးနဲ့စီမံချက်နဲ့ကိုမိုင်းနဲ့ကာထားတာပေါ့နော်အဲ့တော့ရှေ့ပိုင်းကာလာတွေမှာဒါကျွန်တော်တို့တိုက်လို့ရလိုက်ပြန်ဆုပ်လိုက်ရလိုက်အဲပြန်ဆုပ်လိုက်တိုက်လိုက်ပေါ့နော်ဒီလိုမျိုးပုံစံမျိုးတွေနဲ့ကြာနေခဲ့ကြတယ်ဆိုတာလေဒါတွေကြောင့်ပါတယ်ပေါ့နော်အဓိကသူတို့ကအဲဒီနေရာကကျသွားပြီဆိုရင်နောက်ထပ်ဒါဆက်တိုးလာမယ်ဆိုရင်တော်လိုင်းတက်ဖွဲ့တွေကဆက်တိုးလာမယ်ဆိုရင်သူတို့တွေလုံးဝအာမခံနိုင်တော့တဲ့အနေအထားဖြစ်မှာဆိုတော့သူတို့ကြိုတိလို့အဲ့နေရာနေကာတာပြောရရင်တော့ဒါစာက21ရဲ့လုံးဝခန့်စစ်စည်းလို့ပြောလို့ရတယ်အခုတော့အိုက်တက်ကလုံးဝလစ်သွားပြီပေါ့နော်လစ်သွားပြီအဲလုံးဝဒဏ်ရာရတာတွေတိတ်ဆုံးတာတွေဆိုရင်ယာနဲ့ချီတယ်ပေါ့ယာနဲ့ချီမှာပေါ့ခုနလိုပေါ့နော်ဆစ်ရှုံးလို့ဒါထွက်ပြေးရတဲ့ကောင်တွေကအဲ့မှာသွားစုထားတာချိုးကောင်တွေဆိုတက်တောင်မှမရှိတော့လေသူတို့တက်တွေအကုန်လုံးပါသွားပြီဟုတ်အဲအဲ့ကြောင့်အခုဆိုရင်ဒါမိုးမောက်ထိပေါ့နော်ဒါမြေကြီးနားဘက်ကလာမယ်ဆိုရင်အဲ့လမ်းပိုင်းမှာတစ်လျှောက်လုံးမှာရှိသမျှစစ်ကောင်စီစခန်းတွေအကုန်လုံးကုန်သွားပြီပေါ့နော်အဲတရင်ဌာနချုပ်တွေအကုန်လုံးကုန်သွားပြီအဲလမ်းပိုင်းမှာရှိသမျှဟာအကုန်လုံးကိုတော်လိုင်းတပ်ဖွဲ့တွေကစုမှုပလိုက်ပြီပေါ့နော်အဲ့တော့အဲဒါကျွန်တော်တစ်ခုပြန်ကြည့်မယ်ဆိုရင်
ဒီ၄-၃ခုကိုအခုလိုမျိုးဒါခန်းစစ်စည်းကိုဖောက်လိုက်နိုင်ပြီဆိုတဲ့အချိန်မှာစားက20ကိုဆက်တိုးမှဆိုရင်ဘာတွေတွေ့ရမလဲဆိုတော့အဲတကယ်တမ်းပြောရင်တင်ရင်းနေတော့ကြံသေးတယ်တင်ရင်းဌာနချုပ်ကြီးရှိသေးတယ်အဲဆေးတက်လို့ဟာမျိုးတွေထောက်ဖို့တက်လို့ဟာမျိုးတွေအဲပြီးရင်ဒါဆက်သွေးတက်လို့ဟာမျိုးတွေအဲအဲ့လိုမျိုးပေါ့နော်အဲဆီလန်နဲ့ပစ္စည်းအဲ့လိုမျိုးတက်တွေရှိသေးတယ်အဲ့ဒီဟာတွေကိုတိုက်မယ်ဆိုရင်အဲတကယ်တမ်းပြောရင်ဟိုပေါ့၄-၃ခုတော့ရသွားပြီအဲဒါပေမဲ့ရှစ်ဆက်ပြီးတော့တိုးမယ်ဆိုရင်ဒီလိုတင်ရင်းဌာနချုပ်ကြီးရှိသေးတယ်ဒါပေမဲ့အဲ့ဟာတွေကိုတိုက်ဖို့အတွက်ဆိုရင်လည်းခုနလိုတော့ဆစ်ရှုံးပြီးတော့ထွက်ပြေးလာတဲ့ကောင်တွေကတော့အဲ့လိုနေရာတွေမှာသွားပြီးတော့စုအောင်ပါပေါ့နော်အဲဒါပေမဲ့လည်းစိတ်သက်ရတော့ကျွန်တော်တက်ဖွဲ့နေတဲ့သူတို့နေရာအရန်ကွာချသွားတယ်အကွာချသွားတာဖြစ်တဲ့အတွက်ဘလို့ဟာမျိုးပဲဒါစစ်တပ်ဘက်ကခံစစ်လုပ်ပါစေကျွန်တော်တော်လိုင်းတက်ဖွဲ့တွေကရအောင်ပြင်းလိုက်မယ်တော့ကျွန်တော်ကယုံကြည်တယ်ပေါ့နော်အခုဆိုရင်အဲဗမုံမာပေါ့နော်ဗမုံမာတိုက်ခိုက်ရေးတက်ဆိုလို့ဒါစားက21ကလွဲရင်ဘာတက်မှမရှိတော့ဘူးအဲဒီဘက်မန်စီဘက်အထွတ်ဆိုခါလိုက်49တက်တက်ပဲရှိမှာပေါ့နော်အဲဒါကလည်းတကယ်တမ်းပြောရင်အိုက်တက်မာကတက်မကိုလုံချိုရေးယူပေးထားရတာ၄အပြင်လမ်းလုံချိုရေးယူရတာ၄ကင်းမုံထွက်ရတာ၄အဲ့ဒါတွေကြောင့်မလို့တက်မအင်အားတော့မှမကြံတော့ဘူးဆိုပြီးတော့သိရတယ်ပေါ့နော်အချို့ဖွဲ့တွေထွက်ပြေးကြရလဲအများကြီးရှိတယ်အခုရက်ပိုင်းထဲမှာဆိုရင်ကိုပဲဒါလယုံတက်တွေကနေပြီးတော့ထွက်ပြေးတဲ့သူတွေအများကြီးရှိခုနလိုစေးဆက်ပြီးပေါ့နော်အဲ့လိုမျိုးအဖွဲ့တွေကထွက်ပြေးတဲ့သူတွေတော့မှအများကြီးရှိတယ်ဆိုပြီးတော့သိရတယ်အဲပြီးတော့ကိုနဲ့နီနီလေးပေါ့နော်နီနီလေးဘမွားနေထွက်တဲ့10မိနစ်လောက်ပဲကြာတဲ့နေရာအထိကိုတော်လိုင်းတက်ဖွဲ့တွေကရောက်နေပြီးအဲ့ဒီနေရာမှာရှိတဲ့အမာဆုံးခန်းစည်းကြီးတစ်ခုကျိုးပေါက်သွားပြီးကျိုးပြတ်သွားပြီးဆိုပြီးတော့သူတို့စိတ်ထဲမှာဝင်သွားပြီးပေါ့နော်အဲ့ဒါကကျွန်တော်တို့ကဘာနဲ့မှမလဲနိုင်တဲ့အာစိတ်သက်စိတ်ရှင်အောင်မြင်မှုပဲပေါ့နော်စိတ်သက်တွေကိုပါရိုက်ချိုးပြိုက်နိုင်တယ်လို့ပြောလို့ရတယ်အဲ့တော့ဗမောကလုံးဝကွက်ကွက်လေးပဲကြံတော့တယ်ကျွန်တော်လည်းအကတင်ထားမယ်ပေါ့နော်အကအားတော့မယ်ဘာလို့လဲဆိုတော့စာက21ကြီးကြာရင်ကျွန်တော်တို့လုံးဝအောင်ဝဲခံမယ်တကယ်ပါဟိုဘာပြောလို့လဲဆိုတော့အယမ်းဖြစ်စေချင်တာအဲအဲ့တက်မှာနေရတဲ့နဲ့မင်းရဲဘော်ရဲဘက်တွေဘာတွေညာတွေဆိုတဲ့ဟာမျိုးကျွန်တော်စိတ်ထဲမှာမရှိဘူးကျွန်တော်ရန်ငါပြတ်တယ်ဘလောက်ပဲရင်းနီးခဲ့ပေါ့နော်အခုချိန်မှာဒါပြည်သူလူထုနဲ့မပူပေါင်းဘူးပြည်သူဘက်ကမရက်တည်ဘူးဆိုရင်ကျွန်တော်ကလုံးဝရန်သူလိုပဲသဘောထားပြီးတော့လှုပ်ဆောင်ရမှာပဲဖြစ်တယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်အခြေအနေကောင်းတယ်ပြီးရင်ဒီကနေပြီးတော့ကျွန်တော်ဒါလည်းနဲ့ခင်ရနေလေရတာအများကြီးရှိတယ်အချို့ဟာကြီးဆိုရင်ဒါတင်ကားကြီးဆိုရင်ပေါ့နော်တင်ကားရောအဲတချို့ပြောင်းနေမှာကြီးလိုက်တယ်ပေါ့နော်လည်းနဲ့ကြီးစိန်ပြောင်းအဲအဲ့လိုဟာတွေမှာကြီးလိုက်တယ်ဆိုရင်အဲတန်ကြီးတွေတက်နေတာရှိတယ်ပေါ့နော်တန်ကြီးတွေတက်နေတာရှိအဲ့ဒါလည်းတကယ်ကိုလုံးဝစဉ်းစားစရာပေါ့နော်အဲတောင်းတန်ယုံကမန်တိုင်းပြောရင်ကျွန်တော်အိမ်မှာတော့မှဒါဟိုဟိုမော်တာလေးပါလေးကျွန်တော်စဉ်းစားရတယ်ဆိုရင်အဲ့လိုမျိုးတန်ကြီးပါညာတက်တာလို့ဘာလို့ဆိုရင်ကျွန်တော်တခုခုကိုတကယ်ရေချိုးတော့မှရေတင်တော့မှဆိုရင်ဒါအခက်ခဲဖြစ်တယ်လေအဲ့ကြောင့်အမြဲတမ်းတားနေကြဒီကောင်တွေကပူတော်ဆိုးသေးတယ်ဗျနေ့စဉ်နဲ့မြတ်တိုက်ပွဲတွေလုပ်နေရတယ်ဖြစ်နေရတယ်ဆိုတဲ့အချိန်မှာဒီလိုဟာမျိုးတွေကိုတော့မှသူတို့မှဂရုမစိုက်နိုင်တော့ဘူးဆိုတော့သူတို့ရဲ့စိတ်ဓာတ်တွေကတော်တော်ကိုပြည့်ရွှင်းနေပြီဆိုတာကိုသိသာစေတယ်ပြီးရင်သူတို့ကိုထုတ်ပေးထားတဲ့လက်နက်တွေကလည်းဟန်တာရှိပြီးတော့အဆန်မရှိဘူးလို့လည်းဒါသုံးသပ်လို့ရတယ်ပေါ့နော်အဲပြီးတော့ကျတော့တချို့ဟာတွေမှာဆိုရင်လုံးဝရှို့နေလုံးဝအပြစ်ကတ်နေတဲ့လက်နက်တွေတွေ့တယ်ပေါ့နော်ဒါတွေကတော့ဒါထွက်ပြင်းရင်းနဲ့လွတ်ပြစ်ထားခဲ့တာဖွက်ထားခဲ့တာဆိုတဲ့ပုံစံမျိုးတွေလည်းဖြစ်နိုင်တယ်။အဲအဲ့ဟာတွေကိုကြည့်မယ်ဆိုရင်ကိုပဲဒါကိုလွတ်ယုံပြီးတော့ပြေးကြတယ်ဆိုပြီးတော့ဒါသုံးသက်လို့ရတယ်ပေါ့နော်။အဲ့တော့ဒါအရှင်ဖမ်းမိတဲ့ဟာတွေလည်းရှိတယ်။ဒါဒီဒေါ်လိုင်းတက်ဖွဲ့တွေကတော့သူ့အချိန်ကြရင်ထုတ်ပြန်ပါလိမ့်မယ်ပေါ့နော်။အဲနောက်တစ်ခုကကျွန်တော်တို့အဲ့တိုက်ပွဲကိုဒါတဖက်တလန်းကနေပါဝင်ခဲ့တဲ့ဒေါ်လိုင်းတက်ဖွဲ့တွေနဲ့ဆက်သွယ်ရတဲ့အခါကျွန်တော်မေးကြည့်တာတစ်ခုရှိတယ်ပေါ့နော်။အဲ့ဟာအရန်စေရတက်ကြွတယ်ကောင်းတယ်။ဘာလို့လဲဆိုတော့အဲ့ဘက်မှာတိုက်တဲ့အချိန်မှာကျွန်တော်မေးတာပေါ့နော်အာတို့ PDF အဖွဲ့တွေလက်စွမ်းပြရဲ့လားပေါ့နော်အချိန်ကြီးကောင်းရဲ့လားဆိုဟာတဲ့ဒီကောင်တွေထိမ့်မရဘူးတဲ့ထိမ့်မရဟာဘလို့ဖြစ်လို့လဲပေါ့နော်အလုံးဝတဲ့ချမယ်ပြစ်မယ်ခတ်မယ်တက်မယ်ကျုံးမယ်ဆိုတာကြီးယူပဲပေါ့နော်အလုံးဝထိမ့်ရတိမ့်ရတာဒါအဆိုးတာပဲပေါ့နော်အာတကယ်မနေထိမ့်ရတယ်ပေါ့နော်အဲဒါပေမဲ့သူတို့ရဲ့နိုင်လို့စိတ်ပေါ့နော်အဲသူတို့ရဲ့တကယ်တိုက်လို့ခိုက်လို့စိတ်ကလုံးဝအမြင့်ဆုံးဖြစ်နေပြီပေါ့နော်အဲဒါပေမဲ့ထိကြိုက်တာလည်းရှိတော့ရှိတယ်ဗျာဒါပေမဲ့အဲ့ဟာတွေကိုမမှုပဲနဲ့ချမယ်ပြင်းမယ်ဒါကငါတို့အတွက်အောင်ပွဲဖြစ်ရမယ်ဆိုတဲ့စိတ်နဲ့ကျုံးနေကြရရှိတယ်အဲ့ထဲမှာကျွန်တော်ရဲ့ဒါ PDF သူရဲကောင်းနေအများကြီးပါတယ်ဗောနော်အကုန်လုံးကလက်စွမ်းပြချင်ကြတဲ့သူတွေကြီးပဲဖြစ်တယ်ဒါပေမဲ့တခုလေးမှားချင်တာကဂယုဆိုင်ကြစီချင်တယ်ဗောနော်အဲကျွန်တော်တွေဒါတနက်တွေနဲ့ပြင်နေကြတာဖြစ်တဲ့အတွက်ဒါတေးစီနိုင်တယ်အဲအနည်းဆုံးကျွန်တော်တို့ကထိကြိုက်အနည်းဆုံးနဲ့အောင်မြင်မှုရစီချင်တာဖြစ်တဲ့အတွက်ဗောနော်အဲကိုစီယာလူတွေကိုတက်ဖွဲ့တွေကိုသူရဲကောင်းနေတော့ဘာမှမဖြစ်စေချင်ဘူးဒါအဲ့ဒါကြီးတယ်ပဲပြောပေါ့နော်အဲကြအဲ့လိုပုံစံမျိုးဖြစ်ဖို့အတွက်ကိုတော့ဂယုဆိုင်ကြစေချင်တယ်လှုပ်တင်လှုပ်ထိုက်တဲ့ဟာကိုပဲလှုပ်စေချင်တယ်အရန်ကိုဒါအရေးဆုံးပြီးတော့လှုပ်တဲ့ဟာမျိုးတွေမဖြစ်စေချင်ဘူးပေါ့နော်လဲရတာမတန်လို့ပေါ့နော်အဲဒီကောင်တွေကအသိဉာဏ်ရှိတဲ့ကောင်တွေမဟုတ်ဘူးကိုကတန်ဖို့ရှိတဲ့သူတွေဖြစ်တဲ့အတွက်အဲဒါမျိုးပုံစံမျိုးတွေတော့ကျွန်တော်စိတ်ပူလာရှိတယ်ဒါပေမဲ့စိတ်သက်ရပြီးရင်ခုနလို
ဒါစွမ်းဆောင်ရည်အရမှာတော့စစ်တပ်ကကျွန်တော်တပ်ဖွဲ့တွေကိုလုံးဝမရှင်းနိုင်တော့ဘူးဆိုပြီးတော့ကျွန်တော်တို့သိလိုက်ရပြီပေါ့နော်အဲပြီးတော့ကျတော့နောက်ထပ်သိရတာလည်းရှိတယ်အဲစစ်တပ်ကတဲ့ PDF ကိုပို့ပြီးတော့ကြောက်နေတယ်လို့ပဲပေါ့နော်တော်လည်းတပ်ဖွဲ့တွေအခု PDF ကတဖြည်းဖြည်းနဲ့လက်ဆန်းထက်လာရုံမြင်ရတဲ့ခါမှာ PDF ဆိုတဲ့စကားတွေသူတို့ပါဇက်ထဲမှာဒါအုံလုံးဆွဲဆိုနေကြရရှိရပါတော့အဲအဲ့ကြောင့် PDF ကိုပို့ကြောက်နေတယ်ဆိုတဲ့ပုံစံမျိုးတွေမြင်ရတယ်အဲ့ဒါဘယ်တိုက်ပွဲမှာမြင်ရလဲဆိုတော့ကျွန်တော်တို့ဒါဟိုဟာသုံးနေတဲ့တိုက်ပွဲမှာပေါ့နော်အဲသုံးနေတဲ့တိုက်ပွဲမှာလုံးဝအုတ်ညံညီကိုဖြိုပြီးတော့ဝုံနဲ့ဝင်ချသွားတဲ့အဲ့လိုမျိုးတိုက်ပွဲဖော်ဆောင်လိုက်တဲ့ဟာမျိုးပေါ့နော်တရေမရေစီးပြီးတော့ကျွန်တော်တပ်ဖွဲ့တွေကဝင်ပြီးတော့ဆော်တဲ့ဟာမျိုးပေါ့နော်အဲဥစ္စာမျိုးကိုကြည့်ပြီးတော့သူတို့ကအာလူတွေမှဖောက်ရလားဆိုတဲ့ပုံစံမျိုးဖြစ်သွားနေမှာပေါ့ဗျာသိလားအဲအဲ့တိုက်ပွဲမှာလည်းကသူတို့တွေတဲ့ကျွန်တော်တို့ BDF တပ်ဖွဲ့တွေကိုလှန့်သွားကြတယ်တဲ့အခုလည်းအဲ့ပုံစံမျိုးဖြစ်လာပြီပေါ့နော်ဒါကတကယ်ကိုကောင်းတဲ့ဟိုတစ်ခုပေါ့နော်အချက်တစ်ခုပေါ့ဘာဖြစ်လို့လဲဆိုတော့စစ်တပ်က PDF ကိုလုံးဝသူကစည်းမသွင်းကျင်တဲ့ကောင်သူကဘာလို့လဲဆိုတော့သူက NUG CRPH PDF ဓာတ်တွေအကုန်လုံးသူအကြမ်းဖက်ဆိုပြီးတော့ပြောတာတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေဆိုရင်ဒါသူကတိုင်းရင်းသားလက်နက်ကိုင်တောင်းကျန်းသူအဲအဲ့လိုမျိုးတုံတုံးတာပေါ့နော်ကျွန်တော်တို့ဒီ PDF တက်ဖွဲ့တွေဆိုအကြမ်းဖက်လိုပဲတုံးလုံးတယ်သူတို့ကစင်းရင်းတွေကိုထည့်ပြီးတော့မပြောကျင်တာစကားတွေကိုထည့်ပြီးတော့မပြောကျင်တာဒါမှမဟုတ်လေကျွန်တော်တို့တက်ဖွဲ့တွေကျွန်တော် PDF တွေကအဲ့ကောင်တွေရဲ့ဗဇက်ထဲမှာ PDF ဆိုပြီးဆွဲနေအောင်တော့မှအခုလုံနိုင်နေတဲ့အခြေအနေကိုရောက်သွားပြီပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့အတွက်အရန်အခြေအနေကောင်းတယ်ပြီးတော့ဒါစာက27ဆိုတာဒီကနေ့ပြောရင်အခုအခြေအနေရလုံးဝကွက်ကွက်လေးပဲကျန်တော့တယ်ပေါ့နော်အနောက်မှာဆိုရင်သူကအရာဝင်မြင့်ရှိတယ်အဲရှေ့ပိုင်းတစ်ပိုင်းလုံးကပွင့်သွားပြီဆိုပြီးတော့ကျွန်တော်ပြောလို့ရတယ်မန်စီဘက်ကလာတဲ့လမ်းကြောင်းတစ်ခုမှသာသူတို့နည်းနည်းအဲရှိရှိမယ်ပေါ့နော်ဒါပေမဲ့ဒီဘက်မြစည်းနားဘက်ကလာပါပြီဆိုတဲ့အချိန်မှာသူတို့ဘက်ကပွင့်သွားပြီပြီးရင်ခုနပြောတဲ့လက်ယုံတက်တွေဆိုတာကတည်တဲ့အတိုင်းပဲဟိုတိုက်ခိုက်ရေးတက်တွေတောင်မှအခုလိုဖြိုပြဲထွက်ပြေးနေရတာဖြစ်တဲ့အတွက်လက်ယုံတက်ကတော့အဲဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ဒီကောင်တွေကစိတ်တက်ရမှာတော့အဲခုနတိုက်ခိုက်ရေးတက်ဖွဲ့တက်တောင်ဆိုးတဲ့အခြေအနေမျိုးအနေထားမျိုးရှိတယ်ပေါ့နော်အဲ့တော့ပို့ပြီးတော့ကျွန်တော်တို့အောင်မြင်မှုပို့ရလိမ့်မယ်အဲ့ဒါမဲ့တခုကျွန်တော်သတိထားမှာခုနလိုရှုံးတဲ့ကောင်နေရှေ့တန်းစကန်နေရှုံးတဲ့ကောင်နေနောက်တန်းစကန်မှာထားတယ်နောက်တန်းစကန်နေပြီးတော့တင်းခံတဲ့ခါမှာနောက်တန်းစကန်နေရနေနောက်တဲ့စကန်တစ်ခုကိုထွက်ပြေးတယ်အဲ့အဲ့ဒါနေမှာတင်းရင်ဌာနချုပ်တွေကိုပေါင်းတယ်အဲ့အခုဆိုရင်ဒီလိုမျိုးပေါင်းသွားတဲ့ဟာကအင်အားကြီးတခုတော့သွားပြီးတော့ဖြစ်နေလိမ့်မယ်ပေါ့နော်အဲ့ဒါကိုတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကဂယုဆိုင်စီခြင်းနဲ့ဘာဖြစ်လို့လဲဆိုတော့အင်အားများနေတာဖြစ်တဲ့အတွက်သူတို့မှလက်နက်ခဲယံလည်းရှိနေတာဖြစ်လို့ပေါ့နော်ဒီအင်အားနဲ့ဒီလက်နက်ခဲယံနဲ့အသုံးပြုပြီးတော့ဟုတ်မဟုတ်မျက်စိမေ့ပြီးပြင့်မယ်ဆိုရင်တော့မှကျွန်တော်တို့ဘက်ကလုံးဝကောင်းကောင်းနေရမယ့်အနေအထားမျိုးရှိတယ်ပေါ့နော်အဲအဲအကြောင်းမလို့အချို့ဟာတွေကြာရင်လုံးဝအဲစနစ်တကျလေးနဲ့လှုပ်ဆီခြင်းနဲ့ဒါလေးတွေတတိထားဆီခြင်းနဲ့ထဲထွက်ဆီခြင်းနဲ့အဲပြီးတော့အဲကျွန်တော်တို့အောင်မြင်မှုတွေဆက်ပြီးရမယ်လို့လည်းယုံကြည်တယ်ပေါ့နော်ကျွန်တော်တို့ကရမယ့်ရက်ကလည်းနီးလာပါပြီလုံးဝကြောင်းဆန်နေအောင်ကိုကျွန်တော်လုံးဝအောင်ပွဲခံပါပါအဲကြတော့အဲအခုဒီလက်ရှိအခြေအနေရကြည့်မယ်ဆိုရင်ကျွန်တော်တို့ဒီတပ်ဖွဲ့တွေတော်လိုင်းတပ်ဖွဲ့တွေရဲ့လုံနိုင်စွမ်းတွေကပေါ့နော်ဘယ်နေရာဘယ်ဒေသမှာပဲဖြစ်ဖြစ်အောင်ပွဲတွေရနေတဲ့အနေအထားမျိုးတွေအထိဖြစ်လာပြီအဲ့တော့ဒီအောင်ပွဲတွေထဲမှာအခု4-3ခုဆိုတဲ့ဒါအောင်ပွဲကြီးရတယ်တကယ့်ကိုကြီးမားတဲ့အောင်ပွဲကြီးတစ်ခုဖြစ်တယ်ဆိုတာလေးကိုပြောပြချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်